နာဗိုင်းရပ်စ်ကိုအလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့စားသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှဖီတိုအစ်ကျွန်မကဘာမှမမျှော်မှန်းထားဘူးဟိုလှုပ်ရှားရှိရတော့ကျွန်မတို့အကောင်းဆုံးလုပ်ခဲ့တယ်ဒါပေမဲ့အဲဘာမှမမျှော်မှန်းခဲ့ဘူးနောက်တစ်ခုကဘာကြောင့်ရွေးကောက်ပွဲဝင်တာလဲဆိုတော့အချက်၄ချက်ပေါ့နော်အဲနံပါတ်1ကကျမတို့ကပါတီအသစ်ဆက်ဆက်ဖြစ်တယ်တနစ်သားပါတီပေါ့နော်အဲကြတော့အဲကျမတို့ကရွေးကောက်ပွဲဝင်ခြင်းအပြင်ကိုလူတွေအကုန်လုံးအတွေ့အကြုံရကုန်မယ်ပေါ့နော်အဲကိုလူတွေလို့ပြောတာကိုစလဲလောင်းလည်းပါတယ်အဲအမှုဆောင်တွေလည်းပါတယ်အောင်နိုင်ရေးဖွဲ့တွေလည်းပါတယ်ပါတီဝင်တွေလည်းပါတယ်ပေါ့နော်အဲဒါတစ်ချက်ပေါ့ရှင်အဲဒုတိယတစ်ချက်ကတော့အဲကျမတို့ပါတီစတည်ထောင်ပြီးမကြခင်မှာကိုဗစ်ဖြစ်တယ်ပေါ့နော်ကိုဗစ်ဖြစ်တော့အကျွန်တော်တို့ကပြည်သူလူထုနဲ့ဒီမြေပြင်မှာမျက်နှာချင်းဆိုင်ထိတွေ့ဖို့အခွင့်အရေးကတိတ်နေခဲ့တာပေါ့နော်။နေခဲ့တော့ဒီကမ်ပိန်းကာလရက်60အတွင်းမှာပြည်သူလူထုနဲ့ထိတွေ့ခွင့်ရတဲ့အခွင့်အရေးကောင်းဆိုပြီးတော့မှာကျွန်တော်တို့ကသတ်မှတ်တယ်ပေါ့။နောက်ပြည်သူလူထုဘက်ကကြည့်လို့ရှိရင်လည်းဒါရွေးကောက်ပွဲဝင်တဲ့ပါတီဆိုပြီးကိုယ်အတိအမှတ်ပြုလာတယ်။အဲပြီးလို့ရှိရင်ကျွန်တော်တို့ရဲ့ကိုယ်စားလှယ်လောင်းတွေတည်လာတယ်။အဲပြီးလို့ရှိရင်ကျွန်တော်တို့ပါတီရဲ့မူဝါဒတွေတည်လာတယ်ပေါ့နော်။အဲဒါလေးတွေတော့ကျွန်တော်တို့ဟိုအမြတ်ထွက်တာပေါ့ဒီဟာလည်းရည်ရွယ်တာပေါ့နော်အရင်တော့ကအဲတစ်ချိန်တည်းမှာပဲရန်ကုန်မှာတော့ stay at home ဖြစ်တော့အဲကျမတို့က social media တွေနဲ့ဟိုပြည်သူလူထုနဲ့ထိတွေ့ရတာပေါ့နော်ထိတွေ့ရတော့ညာလည်းအတွေ့အကြုံအစ်ပေါ့နော်2015တော့မရှိခဲ့တဲ့အတွေ့အကြုံပေါ့အဲဆိုတော့ဒုတိယတစ်ချက်ကတော့ပထမတစ်ချက်ကအတွေ့အကြုံဒုတိယတစ်ချက်ကတော့အဲမဲဆန္ဒရှင်မိဘပြည်သူနဲ့ထိတွေ့မှုပေါ့နော်ဒါအခွင့်အလမ်းကျမတို့အတွက်အခွင့်အလမ်းတစ်ခုဖြစ်တယ်အဲနံပါတ်3ချက်ကတော့ဒီလိုရွေးကောက်ပွဲဝင်လိုက်ခြင်းအပြင်ကိုယ့်အကူအားဆန်းတာပေါ့နော်အဲဆိုလို့ရှိရင်မဲတွေဘယ်လောက်ရလဲအဲရှုံးရင်လည်းဘယ်လောက်နဲ့ရှုံးတာလဲနိုင်ရင်လည်းဘယ်လောက်နဲ့နိုင်တာလဲပေါ့နော်အခုတော့ဟိုမနိုင်ပါဘူးကျွန်တော်တို့ပါတီကမနိုင်ဘူးသို့တော်လည်းရှုံးကြတယ်ရှုံးကြပေမဲ့မဲဘယ်လောက်နဲ့ရှုံးတာလဲဆိုတာတော့မကြခင်မှာကျွန်တော်တို့ဟိုစည်ရင်းအင်းနေစုံမယ်ပေါ့နော်အခုတော့ကျွန်တော်မပြောနိုင်သေးဘူးအဲမပြောနိုင်သေးဒါပေမဲ့အချမ်းမြင်းသုံးသပ်လို့ရတာကတော့ကျွန်တော်တို့ကဟိုတတရလောက်လိုက်တယ်ပေါ့ဒီမဲရတဲ့ဟိုလေအရေးအတွက်ကတတိယလောက်လိုက်တယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကတော့ဟိုအမအများဆုံးနဲ့အနိုင်ရပါတီပေါ့နော်ဟိုဒီဟိုပေါ့ကြန့်ခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီရလည်းဒုတိယပေါ့နော်ကျမတို့ကတော့တတိယလောက်လိုက်တယ်အဲကျမတို့ဟိုဝင်ပြိုင်နဲ့မြို့နယ်တွေမှာကျမတို့စည်ရင်းအင်းတွေတိတ်ချပြုလုပ်ပြီးတော့ကိုယ့်ရဲ့ position ကိုတည်တာပေါ့ကိုယ့်ဘယ်နေရာမှာရှိတာလဲဆိုကိုယ့်အတွက် report card ထွက်တာပေါ့နော်အဲ့ဒါနံပါတ်3ပါရှင့်အဲနံပါတ်4ကတော့ခုနရတဲ့အတွေ့အကြုံတွေကိုကျမတို့ပြန်သုံးသပ်တယ်ပေါ့နော် review ပြန်သုံးသပ်တဲ့ review exercise လုပ်မယ်အဲလုပ်ပြီးလို့ရှိရင်ကျမတို့ဘာတွေအားနည်းလဲအဲပေါ့နော်ဒီအားနည်းချက်တွေဘာတွေရှိလဲကိုယ့်ရဲ့အားတာချက်လည်းဘာတွေရှိခဲ့လဲဒါတွေကိုပြန်သုံးသပ်ပြီးလို့ရှိရင်ရှေ့လျှောက်ဒီထက်ကောင်းအောင်ဘယ်လိုပြင်ဆင်သွားမလဲဆိုတာပေါ့နော်အဲအဲ့ဒါလေးပါရှင်ဒီရွေးကောက်ပွဲဝင်တာကတော့နိုင်ချင်းရှုံးချင်းထက်ကျမတို့ပါတီအတွက်တော့ဒါတန်ဖိုးမဖြတ်နိုင်တဲ့ဒီအတွေ့အကြုံတွေနဲ့အတွေ့အကြုံနေတဲ့ဒီဟိုကရတာပေါ့နော်ဟိုသင်္ကန်းစာတွေရတာပေါ့ရှင့်အချင်းနပ်ပါလေရှင့်အဲဘာဖြစ်လို့လဲဆိုတော့ကျမတို့ကတနစ်သားပါတီလေအဲပြီးလို့ရှင့်ဒီပါတီဌာနချုပ်ကတနစ်ပေါ့နော်တချို့မြို့နယ်ယုံနေဆိုလပိုင်းပဲရှိသေးတယ်ဆိုတော့အခုချိန်မှာဒီရက်60အတွင်းမှာအတူတူလှုပ်လိုက်ကြတော့တကယ်ရဲပေါ်ရဲပဲအဲ့လိုဖြစ်သွားတာပေါ့နော်တယောက်ကြောင်းတယောက်တိသွားတယ်နော်တယောက်အားတာချက်အားနည်းချက်တယောက်တည်သွားတယ်အဲ့လိုတွေပေါ့ဒီပါတီတွင်းမှာပို့ပြီးတော့မှချစ်ခင်ရင်းနှီးမှုရတာပေါ့နော်အဲပြီးလို့ရှိရင်တယောက်နဲ့တယောက်လည်းအကဲခတ်လို့ရတယ်ပေါ့နော်ဘယ်သူကတကယ်ဥဆောင်နိုင်တာလဲဆိုတဲ့ဟာပေါ့နော်ဒါတွေကကျွန်တော်တို့အတွက်အမြတ်ပါရှင့်အဲဘာကြောင့်ရှုံးလဲဆိုလို့ရှိရင်ဟောပြည်သူလူထုကတော့လူကိုမကြည့်သေးဘူးဆိုတာကိုထင်ရှားရတယ်ပေါ့နော်ဟို2015တုန်းကမဲပေးတဲ့ပုံစံတိုင်းပဲအဲပါတီဝဲချီပြီးမဲပေးတယ်ဆိုတော့သဘောတော့ဟိုအဲ့ဒါတော့အဓိကပေါ့နော်အဓိကပါရှင့်ကျမတို့ပါတီထဲမှာတော်တဲ့သူတွေအများကြီးပါပါတယ်အရင်တန်းလူကိုကြည့်မယ်ဆိုရင်ကျမတို့ဒီလောက်တော့ရှုံးစရာမရှိဘူးလေလူကိုမကြည့်ဘဲနဲ့ပါတီကိုကြည့်တဲ့အတွက်အဲဒီလိုဒီလောက်ရှုံးတာပေါ့နော်ဟောအဲ့ဒါကတော့ဒါပြည်သူလူထုရဲ့ဟိုဟာပေါ့နော်ဟိုစိတ်ဆန္ဒပေါ့ရှင့်အဲကျမတို့ကဘာပဲဖြစ်ဖြစ်လေးစားပါတယ်ပြည်သူဆုံးဖြတ်တာကိုကျမတို့လေးစားပါတယ်ကျမတို့ပါတီအနေနဲ့တော့လေဟိုပါတီအစ်စ်တွေထဲမှာပေါ့နော်ပါတီအနေနဲ့ဆင်းရတော့ရှိတာလဲကြာပြီအားလဲကောင်းတယ်ပေါ့နော်ပါတီဒီ2020မှာစပြီးရှင်ပြိုင်နဲ့
ပါတီတွေကြားထဲမှာတော့ကျွန်တော်တို့ကိုယ်စားလှယ်လောင်းနေတာဟိုပေါ့မဲတော့ပုံရတယ်ဆိုတော့တကယ်တော့ကျွန်မကြားပါတယ်ဒါပေမဲ့တမျိုးနယ်ချင်းစီအသေးစိတ်တယောက်ချင်းစီအသေးစိတ်စင်းရတော့ကျွန်တော်တို့စီမရောက်သေးပါဘူးဖြစ်တော့အခုချိန်တော့နားရမယ့်ချိန်ပေါ့နော်တကယ်တော့မနေ့ညဒီနေ့မနေ့ထိအလုံးလုံးကြားရတာလေတညလုံးပေါ့ဒီမဲစင်းနေပါလေမဲယုံစောင့်တာမဲစင်းနေဆိုတော့နားနေကြတော့ဆိုတော့ဟိုတိတ်မလောသေးတာပေါ့ရှင်ကျမလေမီဒီယာတွေတောက်လျှောက်အဲ့ဒါဖြေခဲ့တယ်ဘလောက်နိုင်မယ်လို့မျှော်လင့်လဲတို့ကတော့အများအားမေးခံရတယ်လေကျမတို့ကမမျှော်လင့်ပါဘူးရှင်ဘာဖြစ်လို့လဲဆိုတော့နံပါတ်1အဲကျမတို့ကတစ်ကစတဲ့ပါတီပေါ့နော်ကျမကိုယ်တိုင်လည်းလက်ရှိဆိုရင်ဒါ NLD နဲ့2015တော့အနိုင်ရပြီးတော့လွတ်တော်ရဲ့ရောက်ခဲ့ပြီမဲ့လေအဲကျမကိုယ်တိုင်လည်းအခုဟိုပါပေါ့မဲဆန္ဒနဲ့အစ်စ်ပါတီအစ်စ်နဲ့အရှင်ပြိုင်တာကျမတို့အကုန်လုံးတစ်ကစတယ်ဆိုတော့အဲပုံစံနဲ့ပဲကျမတို့စတာထွက်ခဲ့ကြတာပါအဲ့ကြတော့ကျမတို့ကကိုတကယ်ပေါ့နော်ဟိုဒီထောက်ခံနေတဲ့ပြည်သူဘယ်လောက်ရှိလဲဆိုတာဒီလိုရွေးကောက်ပွဲဝင်လိုက်မှသိမှာပေါ့နော်အဲ့ဒါကြောင့်မလို့ကျမအမြင်နဲ့ပြောပါတယ်တဲ့အားဆန်းတဲ့ပွဲပေါ့နော်ပြည်သူဘယ်လောက်ကကျမတို့ထောက်ခံနေပြီလဲဆိုတာဟိုသိရတာပေါ့ရှင်အဲ့ကျမထောက်လျှောက်ကတော့ပါတီတိဆောက်ရေးလုပ်ရမယ်ဘာဖြစ်လို့လဲဆိုတော့အခုချိန်အထိကျမတို့ကပါတီရုံးပွဲပေါင်း135ရုံးပေါ့နော်ညမှာဒီပါတီမြို့နယ်ရုံးခွဲတွေလည်းအဲတိုးပြီးတော့မှဖွင့်လိုက်ရမယ်အဲနံပါတ်2ကကြတော့ဒီပါတီတွင်းမှာလည်းစနစ်တိဆောက်ပြီးတော့မှဟိုတင်နန်းညီများများပေးရမှာပေါ့နော်ပါတီတွင်းတင်နန်းညီကျွန်တော်တို့များများပေးမယ်အဲပြီးလို့ရှိရင်အဲဒီလိုအဖွဲ့အစည်းတွေပေါ့ပညာရှင်အဖွဲ့အစည်းတွေအဲဒါမှမဟုတ်နိုင်ငံတကာကနေပြီးတော့မှအဲ့လိုနိုင်ငံရေးပါတီတွေကူညီတဲ့အဖွဲ့အစည်းတွေဤပညာကူညီပေါ့နော်အဲ့လိုအဖွဲ့အစည်းတွေကပေးတဲ့ပညာရှင်တင်နန်းညီပေါ့အဲဒီလိုတင်နန်းညီကိုကျွန်တော်တို့ဟိုကျမတို့ကိုယ်တိုင်လည်းတက်မယ်အဲပြီးလို့ရှိရင်ဒီများများဟိုဖြစ်မယ်ပေါ့ရှင်များများဟိုပေါ့တိဆောက်မှာပေါ့နော်တိဆောက်ရေးအဲများများလောက်မှာဖြစ်ပါတယ်ဟိုနံပါတ်1ကတော့ကျမယေရှုတင်စကားပြောနေတာပေါ့နော်ဟိုပင်မကြပါတယ်အဲဒီဟိုပေါ့နော်မြို့နယ်ရွေးကော်တို့ပါတို့လေဒီရက်ကြီးရွေးကော်တို့တော်တော်လေးပင်မနေမဲယုံမှုတွေတော်တော်လေးပင်မနေအဲပြီးလို့ရှိရင်လည်းပါတီအသီးသီးမှာလည်းအဲ့လိုပေါ့နော်မဲယုံစောင့်နေပေါ့နော်မဲယုံကိုစလဲတွေတော်တော်လေးပင်ပန်းပါတယ်ရှင့်အဲပြီးလို့ရှင့်ဒီရွေးကောက်ပွဲလုံလုံချုံချုံနဲ့ချောချောမွေ့မွေ့ပြီးသွားဖို့လို့အတွက်ရွေးကောက်ပွဲနဲ့ဆိုင်တဲ့လုံချုံကြီးတာဝန်ရှိသူတွေကျန်းမာရေးတာဝန်ရှိသူတွေပေါ့နော်ဒီရွေးကောက်ပွဲအောင်မြောင်ဝိုင်းပြီးတော့မှလုံကြတဲ့အဖွဲ့အစည်းတွေအကုန်လုံးကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အဲနောက်တစ်ခုကတော့ဒီ COVID-19 နဲ့ပတ်သက်ပြီးတော့ပေါ့နော် COVID-19 ဖြစ်နေတာတောင်မှဒီမဲလာထွက်ပေးကြတယ်မဲဆန္ဒရှင်ပြည်သူလူထုတရလုံးကျေးဇူးတင်ပါတယ်ရှင်ဒါကျမတို့ပါတီကိုမဲပေးသည်ဖြစ်စေမပေးသည်ဖြစ်စေပေါ့နော်အဲဆိုလို့ရှိရင်ကျမတို့ပါတီကိုမဲပေးကြတဲ့ရုံရုံချီချီနဲ့မဲပေးကြတဲ့မဲဆန္ဒရှင်ပြည်သူတွေကိုလည်းကျမတို့လိုက်လိုက်လဲလဲကျေးဇူးတင်ပါတယ်အဲပြီးလို့ရှိရင်ကျမတို့ပါတီကိုစားပြုဝင်ရောက်ကြတဲ့ကိုယ်စားလှယ်လောင်းတွေပေါ့နော်ပါတီအမှုဆောင်တွေအဲပြီးလို့ရှိရင်အောင်နိုင်ရေးအဖွဲ့သားတွေအဲပါတီဝင်တွေပေါ့နော်ပါတီကိုထောက်ခံအားပေးကြတဲ့ပြည်သူလူထုတရလုံးလည်းကျွန်မကျေးဇူးအများကြီးတင်ပါတယ်ရှင်